မင်္ဂလာပါကဲမတို့အခုရောက်နေတာညာဦးဖီးအိုင်လန်ရဲ့ Madam Beach ကိုရောက်နေတာအဲ့တော့ဒီမှာမြန်မာနိုင်ငံရဲ့လှပတဲ့အလှတရားတွေကိုဖော်ထုတ်မယ်အမတို့ဒီနေ့ရိုက်မယ့် photo shoot က beauty with sexiness ကိုတို့အရှိမှာပြောခဲ့တဲ့ sexy ဆိုတာဘာ beauty ဆိုတာဘာအဲ့ဒီချက်တွေကိုခေါင်းထဲမှာထည့်ထားဖို့လိုတယ်ဒါကတော့ဟိုဒီဇိုင်နာကလည်းအလှဆုံးစင်ထားပေးပြီးတော့ပြီးဒီ location ကလည်းကျမတို့နိုင်ငံကြီးအရန်လှတဲ့နေရာရောက်နေတယ်ဆိုတော့ညီမတို့ဘလောက်ညီမတွေမောင်လေးတွေဘလောက်လောက်နိုင်တယ်ဆိုတော့ပေါ်ရင်းကြည့်ဟုတ်တယ်အဲ့တော့ကိုယ့်နိုင်ငံမှာဒီလောက်လှတဲ့နေရာရှိရဲအဲ့ဒီနေရာမှာကိုကဘယ်လိုမျိုး position နေနဲ့ဒီတဘာဝအလျာတရားကိုပေါ်လှုပ်မလဲဆိုတာကို challenge အနေနဲ့ကြားမှာဖြစ်တယ်เนาะအဲ့တော့ okay ကြိုးပါမယ်ဟဲ့ super နှစ်ယောက်နဲ့တွဲပြီးတော့ရိုက်ရမှာဖြစ်တယ်သူသူတို့နှစ်ယောက်နဲ့တော့ရှင်ပြီးတော့ကြည့်ပါမယ်ဟုတ်ကျမတို့ကမိုက်နေပြီးပြန်ပုံးလိုက်သုံးယောက်နဲ့တိုက်တဲ့သူကဘယ်လိုရဲ့တေချာဥပိတာကမိုက်ဆုံးလိုက်ပြီးတော့ဆက်ရအောင်နှစ်ယောက်ကြည့်ကြပေးမယ်အားလုံးစိတ်ချနော် okay super model နဲ့ကပုံရဲတဲ့အချိန်မှာကိုယ့်ဘက်ကနေပြီးတော့ post ပြောတာပို့ပြီးတော့ညားတယ်။ရလို့ရရရရ။ဟောပြမြင်မှာကျဲကျဲကျိုးမှာထိတ်လိုက်။ Okay ။ဒါပဲ။မင်းကဘယ်ညာလေးလဲကြောင်းကြည့်အောင်။အဲ့မှာမကြည့်နဲ့ဘယ်ချောက်ဆိုညားမကြည့်။အဲ့ချောက်အဲ့မှာဒီဘက်ကြည့်။ဟာ။ဟဲ့ဘေးရလေ။ကိုယ့်ဘက်ကညနေတစုံရှိသေးလို့ခိုင်းတော့။ဟုတ်လေ။ဒီဂျီနာတော့ပဲယူလိုက်။ဘယ်တင်လိုက်မလား။ဂျီနာတော့ sexy ရော beauty ရောနော်။နှလုံးမှုတင်သတိထားမယ်နော်မလဲနဲ့မလဲနဲ့ကိုကလည်းမလဲကိုကငြင်းငြိမ့်ရိုက်သွားတယ်သူထက်သွားမှာပြန်ဖို့ပြင်မင်းဟိုဘက်နဲ့လက်ဘောအပိုင်းနဲ့အေးမျက်နှာပြန်လဲပြီ Okay ready ရိုက်မယ် Okay 1 2 3ဟိုမင်းဘာမှမဟုတ်ဘူးပြင်ဒမ်ကြီးမင်းတိတ်မလိုက်ဟိုအရတော့ဘာလို့လဲဒီလိုဝင်စုံမှာဘယ်လိုလဲဒီချက်ပေါ့နာကြည့်ရမို့လို့ဘာလို့ငယ်ရိုက်ပြီနော် Okay yeah right 1 2 go ခဏလေးခဏလေးဟိုလာအတိုင်းနဲ့ပုံရောရရလို့ဒီပို့သူပြောင်းအောင် Okay 1 2 go ကိုလာအိုင်လိုင်းလိုက်ပြန်တက်လာတဲ့ချက်ကိုရိုက်ပြီပေါ့ Okay 1 အိုင်လိုက်တက်လာတဲ့ဟာကိုတည်းအကြာဒီ location ကိုကြည့်ပြီးတော့နော်ဒီမှာလမ်းမှာလမ်းချွတ်ကောင်းမလားဟိုဒန်းလေးရှိရဲဒန်းလေးပေါ်ရက်လိုက်ရင်လှပါမလားပြီးရှင်ထိုင်ချက်ရက်ရင်လှမလားဆိုပြီးတော့ပြသလိုက်တယ်ဒီခဏလေးပို့လို့လားအေးဟုတ်ပြီလှတော့လား1 2 A ရလားရလူနဲ့ကပ်မယ်ဟုတ်ပြီဟုတ်ပြီဒါလောက်လိုက်လိုက်မကြည့်ဘူးလားတော်ပဲ Okay လွယ်လွယ်ကြည့်လွယ်ကြည့်လဲလွယ်မလွယ်အရင်ရအောင်မကြီးပါနဲ့ကက်လာယူလိုက်အောင်လဲရကက်လာယူသွားတယ်ဟေးလာနေနေတိကျလို့ဟုတ်ပြီရတယ် Okay 1 2 go တော်တော်သေးရညာတော်အေးအိုင်မှာဒီရင်မှတ်တွေလေးအောင်ကြားလိုက်ဟုတ်တယ်ဒီအပေါ်မှာအသေးမခံနဲ့အောက်နဲ့ဆင်းလို့1 နဲ့ရှင်ရောခါတာမှာလာ Okay 1 2 go ဟောလာလေအဲ့မှာပုံမဲ့ပါဟောမောချောက်လာခြေပြချလိုက်နောက်ချောက် Okay 1 2ကြည့်လို့ကြည့်တယ်ကြည့်တယ်ကိုကြည့်ရလို့ Okay ready ရမယ်နော်စမယ်နော် ready Okay ဟိုဒီလိုလားလူနေနေကပ်ပြီလူနေနေကပ်ချင်တယ်ဟာကဲကောင်းတယ်ဟုတ်တယ်ဒီကထိုင်လိုက်အေးပြရတော့ဘာလို့နှစ်ယောက်ကတစ်မျိုးလဲတစ်ယောက်တစ်မျိုးစီပါတော့နော်မအွန်ဆိုင်နဲ့မတနာနဲ့ငယ်တက်ချိန်မှာကိုမမိတ်သွားပဲနဲ့ကိုလည်းပေါ်အောင်လို့နေခဲ့ရင်ရဝင်လိုက်တော့ရင်ရဝင်ခုနိုင် location ချလိုက်တော့ဟိုကရင်ရအခု3ယောက်အပေါင်းလေးရိုက်မယ်ပြီးတော့မှတယောက်ချင်းစီရိုက်ပေးမယ်မတ်တလာတယ်တယောက်ချင်းတော့တောင်းတော့ပါရအောင်နော်မင်းပြီတခါတော့12ဝင်မယ်နော်ဟုတ်လို့မဟုတ်လို့အချိန်ချင်းဝင်နေရပါ
မသုံးရအောင်လေးခေါင်းခေါင်းခေါင်းနဲ့โอเคရပြီ ready ရပြီနိုင်ရပြီဘောင်းကဘာနိုင်โอเคก้อนเลยก้อนเลยพี่ก้อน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 ล่าแล้วล่ะเจี๊ยวมาใหญ่โอเคเอาเลยพี่ไอ้ช่วยไปไอ้ลูกปัดดีแกได้ป่ะมาดิโอเคยาก้อนเลยโอเค ready ยายเมย์ซ้ำเมย์ตลอดเอไอได้ได้เอลพี่ขอเลยเฮ้ยนี่เป็นนี่แหละถั่วดีเลยโอเคเราสู้เลยโอเคยายแมว ready โอเคตาได้มั้ยพัฒนาเลยไปก็ซะเอ้ยยายได้แล้วดีแหละเอาเลยบอดี้เล็กๆนี่ช่วยเลยเอ้ยฮอดดิเมียบ่ต่ายย่าไหลไม่ใช่ไม่ใช่เมียนี่ว่าพี่ไอ้ปอนี่เราตีช่าเลยအဲ့လိုထိုင်လဲရတယ်အေးအဲ့လိုကျင်လဲရတယ်နော်အေးဟုတ်ပြီโอเคရပြီရရှိမယ်ဘာသာဘာလဲလို့ရောက်မယ်โอเคဘောလေးအေးအေးဒီခုဘောင်းပြရထဲလိုက်ပြမောမောမောဟုတ်လားလေအေးဟုတ်တယ်ตัวเบลูเจนเนี่ยอ๋อครับสรุปออฟไซด์เนี่ยยิงแจ้งเนี่ยย้ายเลยเนาะอะไรย้ายเลยย้ายเลยขณะเจนเนี่ยเต็มมันเนี่ยขณะนี้ถ่ายอ๋อบ่พูดเลยขณะนี้ถ่ายอ๋อย้ายไอ้ชาย้ายเลยดิอซ้นย้ายเลยพี่มีไล่ออฟไซด์ไม่ได้ย้ายมะล่ะเออย้ายมาเลยออฟไซด์นี่โหลปองคว้วจ้องเนี่ยจ้อดิโหลเว้ยปุ๊ดอยู่เลยโอ้นอกก็นี่ค้าพั่วพี่แล้วเนี่ยปุ๊ดดีเลยอ่ะอ๋ออะไรตัวสัตว์นี่แน่ป่าวเลยไอ้เจ้าเอ้ยย่าไว้โอเคก็จะจะไปจะไปยัยก็จะไปยัยมั้ยล่ะဟုတ်ဒီနေရာလေဘဘပေါ်ပါလေးလည်းနောက်မှဖြတ်ပြီးလို့ရမဒနာလိုင်းနဲ့ရိုက်တဲ့ခါမှာကျတော့ကျွန်တော် post ပြောတယ်ကိုပြောတာပို့ပြီးတော့ challenge ဖြစ်တယ်ပေါ့နော်အေးမိုက်လေးလေးတိုက်လေးလှလေးကိုနိုင်ကိုနိုင်လေးတိုက်လေးလှလေးကိုနိုင်ဆော့ဆော့လာထွက်တာအေးမိုက်လေးလားဟုတ်လေ beauty and sexy နော်ဘုံပြေဘုမားမယ်နော်ก้าวนี่ถูกมั้ยเอ๊ะไม่ได้เปล่าใช่ใช่อ่ะเดี๋ยวนี้เนี่ยจ้ะเอาละชะละเดี๋ยวถ่ายวะอีกเดี๋ยวๆเนี่ยถ่ายน่ะหมดปุ๊เหรอเนี่ยนี่ก็ตอกพี่แล้วเดี๋ยวเอานอกสอบเปี่ยวเลยเหรอ